မင်္ဂလာပါဒီနေ့သင်ပေးမှာကတော့ Grade 8 Mathematics 1သင်္ချာအတွဲ1ရဲ့အခန်း1တိတ္တသမ4ပဂရီတန်ဖိုးများအကြောင်းကိုရှင်းပြမှာဖြစ်ပါတယ်အဲ့တော့တိတ္တသမ4ပဂရီတန်ဖိုး Absolute Value Rational ဂိမ်းများကိုဂိမ်းမြင့်ပေါ်တွင်များဖြင့်ဖော်ပြတတ်ခဲ့ပြီးဖြစ်သည် Rational ဂိမ်းတစ်ခုကိုဖော်ပြသောမျှဤအလျားကိုထိုဂိမ်းဤပဂရီတန်ဖိုးဟုခေါ်သည်Rational game AE ပဂရီတန်ဖိုးကိုသင်္ကေတအဖြစ် modulus of A ဟုဖော်ပြပြီးပဂရီတန်ဖိုး A ဟုဖတ်သည်။ဆရာမတို့ဒီဓာတ်လေးကိုဘယ်လိုဖတ်လဲဆိုရင် modulus of A လို့ဖတ်တယ်။ modulus က modulus အဲ့တော့ modulus of A သူရဲ့အဓိပ္ပာယ်ကပဂရီတန်ဖိုး A လို့ပြောတာ။များအလဲရတဲ့ပဂရီတန်ဖိုးများတူညီနေတော်လဲလဝဲဘက်သို့ဖော်ပြသောမျှသည်အနှုတ်ဂိမ်းတန်ဖိုးကိုဖော်ပြပြီးလက်ရဘက်သို့ဖော်ပြသောမျှသည်အပေါင်းဂိမ်းတန်ဖိုးကိုဖော်ပြကြောင်းသတိပြုရမည်ဖြစ်သည်။ဒီမှာဆိုစမတို့နော်တုံညာမှတ်ကိုမြင်းထောင်းတယ်ပြီးတော့အနှုတ်1နဲ့အနှုတ်2ရဲ့ကြားကို3ဝန်ပုံနေပုံပြီးတော့သူက2ပုံယူတယ်ပြီးတော့တုံညာကနေမျှဆွဲတယ်ဒါဆိုရင်ဒီမျှရဲ့ပဂရီတန်ဖိုးသည်ဘယ်လောက်လဲဆိုရင် 5/3 ဘာကြောင့်လဲဆိုရင်ပဂရီတန်ဖိုးဆိုတဲ့အဓိပ္ပာယ်ကဘာပြောလဲဆိုရင်မျှရဲ့အလျားကိုပြောတာဒါကြောင့်မို့လို့စမတို့ကပုံမှန်ဆိုတော့ဒါဒီပါလေလက်ဝဲဘက်ကိုဦးလဲရင် -5/3 ဘာဖြစ်လို့ -5/3 ဖြစ်လဲဆိုရင် तू ကပါလေဒါကအနှုတ်1တကွက်ချက်တော့ဒါအနှုတ်1ပေါ့နော်အနှုတ်ဘက်ကိုဦးလဲတော့အနှုတ်1အနှုတ်1နဲ့ဒါကပါလေ3ပုံပုံရင်း2ပုံဒါဆိုစမတို့ကသူ့ကိုစမတို့ gain 2ဖွဲ့လိုက်မယ်ဆိုရင် तू ဒီဘယ်လောက်ရမလဲဆိုရင် -5/3 ရမယ်ဒါဆိုရင်စမတို့ကပဂရီတန်ဖိုးကိုလိုချင်နေဆိုရင်သူ့ကို modulus တွေထည့်လိုက်မယ်ဆိုရင်ထွက်လာတဲ့ပဂရီတန်ဖိုးက5/3ဖြစ်တယ်ဟုတ်ပြီနော်အခါဒီမှာလဲဆီယမက1နဲ့2ကြာကို3ပုံပုံလိုက်တယ်ပုံပြီးလို့ရှိတော့ဆီယမက2ပုံယူလိုက်တယ်ဒါဆိုရင်ဒီ3ညနဲ့ဒီကောင်ရဲ့ကြာပေါ့ဒီမင်းလေးရဲ့ကြာမှာရှိတယ်အလျားကိုပြောမယ်ပဂရီတန်ဖိုးကိုရှာမယ်ဆိုရင်သူ့ရဲ့ပဂရီတန်ဖိုးက 5/3 ဒါပေမဲ့သူတို့နှစ်ခုကပဂရီတန်ဖိုးချင်းတူတယ်ဘာကြောင့်တူလဲဆိုရင်မျှအလျားတွေတူညီနေလို့အဲ့တော့မျှအလျားပဂရီတန်ဖိုးများတူညီနေတော့လဲလက်ဝဲဘက်သို့ဖော်ပြတော့မျှဒီအနှုတ်ဂိမ်းတန်ဖိုးကိုဖော်ပြပြီးဆိုတော့ဒီမျှဒီဘယ်ဂိမ်းကိုဖော်ပြလဲအနှုတ်ဂိမ်းကိုဖော်ပြတယ်ဘာကြောင့်လဲဆိုတော့လက်ဝဲဘက်ကိုဦးလှည့်လို့ပြီးတော့လက်ရဘက်သို့ဖော်ပြတော့မျှဒီအပေါင်းဂိမ်းတန်ဖိုးကိုဖော်ပြကြောင်းသတိပြုရမည်ဖြစ်ပါသည်ဒါကတော့ဆရာမတို့ပြောချင်တဲ့လေးပဲကဒီနေ့သင်ချင်တာကဆရာမတို့ကပဂရီတန်ဖိုးဖြစ်တယ်absolute value ကိုသင်ချင်တာဖြစ်တယ်အဲ့တော့ absolute value မှာဆရာတို့ဒီအပေါင်းနဲ့အနှုတ်တွေ plus or minus တွေမပါဘူးနော်အဲ့ဒီမရှိရဘူးဒါမှမဟုတ်ဆိုထွက်လာတဲ့ဖြေကလက္ခဏာတွေမရှိဘူးမှတ်ကြမယ်ဒီမှာဆီမှာရှင်းပြရတယ်နော်ဒါဆိုကျွန်တော်ဒီမှာဆိုလို့ရှိရင်ပါလေတကွက်နဲ့၃ပုံပုံရင်း၂ပုံဆိုရင် 1/2/3 သူ့ကို gain 2ဖွဲ့ရင် 5/3 ဖြစ်တယ်အဲ့တော့ဥပမာအနေနဲ့ကျွန်တော်ဒီမှာဆိုလို့ရှိရင် modulus of 3 2/3အဲ့ဒီပြရကြတော့3 2/3ရဲ့ပဂရီတန်ဖိုးကဘယ်လောက်လဲဆိုရင် 3 2/3 ဖြစ်တယ်။အဲ့ဒီ3 2/3ဆိုတာဒီ3ကိုမျှဆွဲလို့ရှိရင်ဒါ3 2/3ကိုဖော်ပြတော့မျှအလျားလို့နားလည်ရမယ်။ဒါက modulus of -1 4/5 ဆိုတာက -1 4/5ရဲ့ absolute value ကပဂရီတန်ဖိုးကဘယ်လောက်လဲဆိုရင် 1 4/5 ။ဒါကြတော့သူ့ကိုဆွဲရင်ဒီမှာဖက်ဖက်ဆွဲရမှာလေ။လဝဲဘက်ကိုဖော်ပြရမယ်နော်အဲ့တော့မျှသည် -1 4/5 ကိုဖော်ပြတော့မျှလျားဒီဒီအောင်ပြောတာ -1 4/5ကိုကျွန်တော်တို့ဆွဲတဲ့အခါကျရင်တော့အနှုတ်ဘက်ကိုဥလှည့်ပြီးဆွဲတယ်ဒါပေမဲ့အဲ့ဒီမျှရဲ့အလျားကတော့ဘယ်လောက်လဲဆိုရင် 1 4/5 လို့ပြောတာအဲ့လိုပဲ modulus က -2.75 နော်အနှုတ် -2.75 ရဲ့ absolute value နော်ပဂရီတန်ဖိုးကဘယ်လောက်လဲဆိုရင် 2.75 ပြောချင်တဲ့အဓိပ္ပာယ်က -2.75 ကိုဖော်ပြတော့မျှလျားအပြင်တော့ -2.75 ကိုဖော်ပြတဲ့မျှလျားကဘယ်လောက်လဲဆိုရင် 2.75 minus ဆိုတာကကြာတော့မျှသည်လောဘက်ကိုဥလှည့်ရမယ်လို့ပြောတာတုံညာဤပဂရီတန်ဖိုးသည်တုံညာဖြစ်သည်တုံညာမဟုတ်သော rational gain ဤပဂရီတန်ဖိုးသည်ထို gain ဤအပေါင်းတန်ဖိုးဖြစ်သည်ရပြီနော်အဲဥမာတက်ကိုကြည့်ရအောင်ဥမာတက်က -3/4, -4/3, -3/2တို့ဤပဂတိတန်ဖိုးများကိုငယ်စင်ကြီးလိုက်စင်ပြီးဆိုပါဆိုတဲ့ဥစွာ၎င်းတို့ဤပဂတိတန်ဖိုးများကိုရှာကြည့်ကြမယ်တကယ်ရှာမယ်သူရဲ့ပဂတိတန်ဖိုးရှာမယ် -3/4 ရဲ့ပဂတိတန်ဖိုးက 3/4 ဖြစ်တယ်ဒီမှာဆက်မအဆင့်ကျော်လိုက်တာ 3/4
Not a lot of kilometers in the lower year 3.4 work and a matala. Listen to come minus 4.3 year Bacaritam Wale, 4.3 bay. Lacana in Shiro, you're the car 2.3. 2.3 year Bacaritam Wale, 2.3 bay. You're the car 3.2. And 3.2 year Bacaritam Wale, 3.2 bay. Tomatua, Nazin Gila Simmons was Marua, a good jagged a pity, a pine gym to be a cutter as Marua, rope do gil and hill as a sharp we are cut it. Ramos Marua, pine gym two on low, pine gym is Marua, Sunday you like it. Now Sunday you just are Leo Jarro Tonem Yame, as a polar Tonem Yame. Ton Jarro Linem Yame, a polar Linem Yame. Ton Linem Yame, a polar Linem Yame, Nico Chanam Yame, a polar Chanam Yame. As we enter a pine gilia, Sunday if you are living. And a bang with the other come out only Yaku, Lilia such up, Lilia shake, on Charlie such as raw, pine cheated two doors on Rudy, the bang with the Uchi, because Varua Padu Gilling, Hillis Raw, Chia, Ludorabono, as Varua, Nesin Gila, Simmons, Niani Sassiame, Lamus or tea, pine to the how tea come out, but do near the rest of my true alien. Rabadu near the resolution, take on here so. တော့ဒီကောင်းတစ်ခါအင်းစားရမယ်ပြီးလို့ရှိရင်နောက်တစ်ခါငယ်တာကကိုးကငယ်တယ်ပြီးတော့တစ်ခါဘလူငယ်သေးလဲဆိုလို့ရှိရင်16ကငယ်တယ်ဒီလိုပဲနော်အဲဒါဆိုမှတို့အဖြေရေးလိုက်မယ်ဆိုလို့ရှိရင်ဒါလေးကဆီမပြောချင်တဲ့ဘက်ကပိုင်းချီများ2အောင်ပြုတ်လို့ပြီးတန်ဖိုးများကို ဒါဆိုသူ့ရဲ့တကယ်အဖြေကဘာလဲဆိုရင်မော်ဒူလာဆော့2.3ဆိုတော့မော်ဒူလာဆော့2.3ပြီးတော့ကော်မာဒီဒါဒုတိယမြောက်ဆိုတော့9.2မှာလားဒါဆိုသူ့ရဲ့ပကတိတန်ဖိုးက -3.4 เนาะမော်ဒူလာဆော့ -3.4 အဲ့ဒါမျိုးမော်ဒူလာဆော့ -3.4 ကော်မာပြီးတတိယဒါအဲဒါသူကကြပါလဲမော်ဒူလာဆော့ -4.3 အဲ့ဒါဆိုတော့ဒီမှာလဲကော်မာဆိုပြီးတော့မော်ဒူလာဆော့ -4.3 ပြင်နောက်ဆုံးကဘာလို့လဲဆိုရင်ဒါဆိုတော့သူကဘာလဲမော်ဒူလာဆော့3.2အဲ့ဒါဆိုတော့ကော်မာမော်ဒူလာဆော့3.2ဖြစ်ပါသေးလို့ရရတယ်။ဘာကြောင့်ဆိုတော့ဒီနေရာမှာမော်ဒူလာဆော့တွေကိုဖြေရလဲဆိုရင်ကျမတို့ကအဓိကပကတိတန်ဖိုးတွေကိုငယ်စဉ်ကြီးလိုက်စင်ရမှာလေ။ဒါတွေကမှပကတိတန်ဖိုးတွေ။ဟုတ်တယ်နော်။အဲ့မှာကျမတို့တကယ်အဖြေထုတ်တဲ့အခါကျတော့ကျမတို့ဒီသူပြောတဲ့အဖြေထုတ်ကြတယ်။ဒ
ဒီတော့လေ့ကျင့်ခန်း 1.4 ကိုရောက်ပြီ။နံပါတ်1ကအဲ့ -8.3, -3.2, -3.2, -1.252e ပဂတိတန်ဖိုးများကိုရှာပါ။လွှဲပါတယ်နော်။ပဂတိတန်ဖိုးရှာတဲ့အိဘက်က modulus only ရဲ့ဆိုပြီးတော့လူမျိုးလေးဆရာမတို့ကဒီလိုမျိုးဘောင်လေးတွေကိုထည့်ပြီးတော့ထွက်လိုက်အောင်မယ်။ဟုတ်ပြီနော်အဲ့ဒါကျွန်မတို့ကအဲ့ဒါကိုဘယ်လိုဖတ်လဲဆိုရင် modulus လို့ဖတ်တယ်ဒါကြောင့်မို့ကျွန်မတို့စအောင်ဆုံးရရမှာကဒီအရှိရအနှုတ် rational gain ဖြစ်တဲ့ -8/3 ကိုသူ့ကို modulus တွေထည့်လိုက်မယ်အဲ့ဒါဆိုရင် modulus of -8/3 ဆိုရင်သူ့ရဲ့အဖြေက 8/3 လက္ခဏာမရှိတော့ဘူးနော်ပြီးလို့ရှိရင်4ကိုလည်းသူ့ကိုလည်းထည့်မယ် modulus တွေကိုအဲ့တော့ modulus of 4 equal to 4ပြန်လေ -3/2 ကို modulus တွေကိုထည့်လိုက်မယ် modulus of -3/2 = 3/2ပြန် 0.8 ကိုလည်းကျွန်တော်ထည့်လိုက်မယ်အဲ့တော့ modulus of 0.8 = 0.8 ပြီးတော့ -1.25 ကိုလည်းထည့်မယ် modulus of -1.25 = 1.25နော်ပဂတိတန်ဖိုးရှာရဲဆိုတာကအရင်လွယ်တယ်ဒီတော့နံပါတ်2ကအောက်ပါတို့ဤပဂတိတန်ဖိုးများကိုကြီးစင်ငယ်လိုက်စင်ပါတဲ့အဲဒါနံပါတ်ကကြီးကြည့်လိုက်မယ်ဆိုရင်သူကပေးထားတယ်ဒါကိုစီမတို့ကပဂတိတန်ဖိုးရှာမယ်ရှာမယ်ဆိုရင်ဂိတ်တစ်ခုချင်းစီကို modulus တွေကိုထည့်ပေးမယ်ဒါဆိုရင် modulus of -9/4 ဒီ9/4 ဖြစ်တယ်ဒီဘက်အဆင့်ကိုခဏဖယ်ထားလိုက်နော်နောက်ပြီးတော့ဆီမဆက်ရှင်းပြမယ်ဒီတိဘက်ခဏမှတ်ထားလိုက်ဒီတော့တခါ 11/3 ကိုလည်းသူ့ရဲ့ပဂတိတန်ဖိုးရှာမယ်ဒါကြောင့်မို့လို့သူ့ကိုစီမတို့က modulus တွေကိုထည့်လိုက်မယ်ဆိုရင် modulus of 11/4 ဒီ 11/3 ဒီ 11/3 ဖြစ်တယ်။နောက်ပြီးလို့ရှိရင်တခါ -2/1/2 ပေါ့သူ့ကိုလည်းထည့်လိုက်မယ် modulus of -2/1/2 ဒီ 5/2 ဖြစ်တယ်။ဒီမှာတော့ဆီမကဂိတ်2တခါလည်းဖွဲ့လိုက်တယ်။နော် 2 နှစ်နဲ့လေးက 4 တိနဲ့ပေါင်းလို့9ပေါ့ဒါကြောင့်မို့စီမတို့က 5/2 လို့ရေးလိုက်တာ။ပြီးရင်တခါ -30/6 ကိုလည်း modulus တွေကိုထည့်တဲ့အခါမှာသူရဲ့အဖြေက 30/6 ဖြစ်တယ်။
နော်နောက်တော့က 2 3 by 4 ကိုလည်းထည့်လိုက်မယ် modulus of 2 3 by 4ဆိုရင်သူရဲ့အဖြေက2 3 by 4ပေါ့နော်ဒါအောင်ကျွန်တော်တို့ကအပိုင်းကိန်းအတူဖွဲ့တော့11 by 4ဆိုဖြစ်သွားတာပေါ့ပြီးတော့မှကျွန်တော်တို့ကဒီထွက်လာတဲ့အဖြေတွေကြည့်တဲ့အခါမှာပိုင်းခြေတွေမတူတဲ့အခါကျတော့ကျွန်တော်တို့ကဘယ်သူကြီးလဲငယ်လဲဆိုတာကိုစဉ်းစားရတာခက်တယ်ဒါကြောင့်မလို့ကျွန်တော်တို့ကပိုင်းခြေတူအောင်လုပ်မယ်အဲ့တော့ပိုင်းခြေကိုကျွန်တော်တို့က7နှစ်ဖြစ်မယ်အဲ့တော့ကျွန်တော်တို့က4ကို7နှစ်ဖြစ်အောင်3နှစ်မြှောက်မယ်အပေါ်လည်း3နှစ်မြှောက်လိုက်မယ်3ကိုလည်းကျွန်တော်တို့က7နှစ်ဖြစ်အောင်4နှစ်မြှောက်မယ်အပေါ်လည်း4နှစ်မြှောက်မယ်ဒီနှစ်ကိုလည်း7နှစ်ဖြစ်အောင်6နှစ်မြှောက်မယ်အပေါ်လည်း6နှစ်မြှောက်မယ်6ကိုကျတော့7နှစ်ဖြစ်အောင်1နှစ်မြှောက်မယ်အပေါ်1နှစ်မြှောက်မယ်4ဆိုရင်3နှစ်မြှောက်မယ်အပေါ်3နှစ်မြှောက်မယ်ဒါဆိုကျွန်တော်တို့ရဲ့အဖြေတွေရလာမယ်အဲ့ဒီရလာတဲ့အဖြေကိုကြည့်ပြီးတော့မှကျွန်တော်တို့ကပိုင်းခြေတူတဲ့အခါကျတော့ပိုင်းဝေတွေကြည့်ပြီးတော့ဘသူကြည့်လဲဆိုတာရှားရတာလွယ်တယ်အဲ့ဒါကျွန်တော်တို့ကဘသူကအကြီးဆုံးလဲကြည့်ရလို့ရှိရင်44ရအကြီးဆုံးဆိုတော့သူ့ရဲ့အဖြေဖြစ်တဲ့11 by 3ကနံပါတ်1နေရာမှာစာရေးရမယ်ဟုတ်ပြီနော်ပြီးလို့ရှိရင်သူ့ထက်ဒုတိယမြောက်ကြီးတာက33ဟာအကြီးဆုံးအဲ့သူကဒုတိယနေရာမှာနေရမယ်ပြီးတော့ကျွန်တော်တက်ဘသူကြီးသေးလဲကျန်တဲ့မှာကျန်တဲ့မှာဘသူကြီးလဲဆိုတော့30ရာကြီးတယ်ဆိုရင်သူကတတိယနေရာမှာနေရမယ်အဲ့လိုပေါ့နော်အဲ့လိုရှင်းသွားမှာဆိုတော့သူကဒီအဖြေလေးကိုကြည့်ပြီးတော့ဒါကြောင့်မို့လို့ပဂတိတန်ဖိုးများကိုကြီးစင်ငယ်လိုက်စင်ပါကဆိုပြီးတော့ကျွန်တော်တို့ဒီအကြီးဆုံးဖြစ်တဲ့44 by 12ရစီတဲ့ပဂတိတန်ဖိုးက modulus of 11 by 3မို့လို့ modulus of 11 by 3 comma ပြီးလို့ရှိရင်ဒုတိယမြောက်ဖြစ်တဲ့33 by 12ရစီတဲ့ modulus of 2 3 by 4ကဒုတိယဆိုတော့ modulus of 2 3 by 4 comma ပြီးတတိယဖြစ်တဲ့30 by 12က modulus of minus 2 1 by 2မို့လို့ modulus of minus 2 1 by 2 comma ပြီးလို့ရှိရင်စတုတ္ထဖြစ်တဲ့27ကဆိုတော့modulus of minus 9 by 4 comma နောက်ဆုံးကျန်ခဲ့တဲ့26 by 12ရပါလေဆိုတော့ modulus of minus 30 by 6ဆိုတော့ modulus of minus 30 by 6ဖြစ်ပါသည်ဆိုပြီးတော့ဖြေထုတ်ပြရမယ်လွယ်ရဲ့เนาะပဂတိတန်ဖိုးကိုရှာတဲ့အခါမှာကျမတို့ကဘာနားလည်ရမလဲဆိုရင် modulus တဲ့ကိုထည့်မယ်ထွက်လာတဲ့အဖြေသည်အနှုတ်မရှိတော့ဘူးဟုတ်ပြီเนาะသူကထားပဲစင်တာအနှုတ်မရှိတော့ဘူးအပေါင်းကိန်းနေပဲထွက်တယ်လို့နားလည်ရမယ်ပြောကျင်တာကကျမတို့ကဒါလက္ခဏာမရှိတော့ဘူးလို့အဲ့လိုနားလည်လိုက်ပေါ့နော်လက္ခဏာမရှိတော့ဘူးဒါကိုပြောတာပြီးတော့ခခွေရဲ့သူပြရတဲ့ဒါကိုကျမတို့ကပဂရိတမှုရှာမယ်ထုံးစံနိုင်မယ်ဂိတ်တစ်ခုချင်းစီကိုကျမတို့က modulus တဲ့ကိုထည့်လိုက်မယ်ဒါကြောင့်မို့လို့ modulus of 40 by 3က40 by 3ဖြစ်တယ်။အဲ့လိုပဲ modulus of minus 10 by 6ကလည်း10 by 6ဖြစ်မယ်။ဒီမှာဆက်မကအဆင့်ကျော်နေပေါ့နော်။ပြီးလို့ရှိရင် modulus of minus 40 by 6ကလည်း40 by 6ဖြစ်မယ်။ပြီးတော့ဒါက modulus of minus 22 by 9ကလည်း22 by 9ဖြစ်မယ်။ပြီးတော့11 by 2ဆိုတော့ modulus of 11 by 2ကလည်း11 by 2ဖြစ်မယ်။ဒီမှာဆက်မတော့သူတို့ပိုင်းခြေ16နဲ့ယူလိုက်တဲ့ခါကျတော့3ကို6နဲ့မြှောက်မယ်။အပေါ်လည်းမြောက်မယ်6ကို3နဲ့မြောက်မယ်အပေါ်လည်းမြောက်မယ်6ကို3နဲ့မြောက်မယ်အပေါ်နဲ့မြောက်မယ်9ကို2နဲ့မြောက်မယ်အပေါ်လည်း2နဲ့မြောက်မယ်2ကို6နဲ့မြောက်မယ်အပေါ်လည်း6နဲ့မြောက်မယ်အဲ့တော့ပိုင်းခြေကိုကျွန်တော်တူအောင်လုပ်လိုက်တယ်အဲ့တော့ပိုင်းခြေတူသွားရဲ့ဆိုကျွန်တော်ထွက်လာတဲ့အဖြေတွေကြည့်ကြမယ်ဆိုရင်ဒီမှာ84သူက30သူက42သူက44သူက69ဆိုတော့အကြီးဆုံးဒီ69ကအကြီးဆုံးဒါဆိုသူကနံပါတ်1ဖြစ်မယ်သူကနံပါတ်1ဒုတိယမြောက်အကြီးဆုံးက84အဲ့တော့အဲ့တော့ तू ကနံပါတ်1ကိုကအခုရေးမှာကကြီးစင်ငယ်လိုက်ဆိုတော့အကြီးဆုံးကစာရေးရမှာပြီးလို့ရှိရင်တတရကဘယ်သူဖြစ်မလဲဆိုတော့44အဲ့တော့ तू ကနံပါတ်3 तू ကနံပါတ်3ဖြစ်မယ်ပြီးရင်စတုတ်ထားမြောက်က42ဆိုတော့ဒီကောင်က4အကျန်နာက5ဖြစ်တယ်ဒါကိုကျမတို့ကအဲ့လိုနားလည်ပြီးတော့ကိုကကိုမှတ်ထားပြီးတော့ကျမတို့ဖြည့်ထုတ်မယ်ပဂတိတန်ဖိုးများကိုကြီးစင်ငယ်လိုက်စင်ပါကဆိုပြီးတော့ modulus of 11 by 2 comma ပြီးလို့ရှိရင်ဒီမှာနံပါတ်1modulus of 40 by 3 comma ဒီမှာ3 modulus of minus 22 by 9 comma နောက်ဒီမှာ4ဆိုတော့ modulus of minus 40 by 6 comma နောက်ဆုံးပြန်လာက5က modulus of minus 10 by 6ဖြစ်ပါသည်ဆိုပြီးတော့ဖြည့်ထုတ်ပြရမယ်အဲ့တော့နံပါတ်ကငယ်လေးပေးတာတယ်သူတို့လည်းကျမတို့ကပဂတိတန်ဖိုးရှာမယ်အဲ့တော့ modulus တဲ့ကိုထည့်မယ်နော်အဲ့တော့ 1.25 ကို modulus of 1.25 ဆိုတော့ထွက်လာတဲ့အဖြေက 1.25 အဲ့တော့ဒသမနဲ့ဆိုတော့သူကျမတို့ကအပိုင်းကိန်းပြောင်းမယ်ဆိုရင်ဒသမရဲ့နောက်မှာ2ရယ်5ရယ်ဆိုတော့ကိန်းနှစ်ခုပါခဲ့တယ်ဆိုရင်
ပုံညာနှလုံးပါတဲ့၁၂၅ကိုတရားနဲ့စာမယ်။ဒါကြောင့်မို့ဆိုတာကတရားနဲ့ဆက်ငါးကိုတရားနဲ့စာတယ်။ပထမရဲ့နောက်မှာဂိတ်နှလုံးပါခဲ့ရင်ပုံညာနှလုံးပါတဲ့တရားနဲ့စာမယ်။ဂိတ်တစ်လုံးနဲ့ပါတယ်ဆိုရင်ပုံညာတစ်လုံးနဲ့ပါတဲ့၁၀နဲ့စာမယ်။ဆိုကြတာ၁၀တရား၁၁၅၀တော့တခုခုနဲ့စာမယ်။အဲ့ဒါကပထမနောက်ကြည့်တယ်ပထမနောက်မှာဂိတ်လုံးနှလုံးပါရင်ပုံညာနှလုံးပါတဲ့တရားန
ဒါကြောင့်မလို့125ပိုင်း100ပိုင်းပေါ့သူ့စီမတို့ကဆက်ပြီးတော့25နဲ့ကျင်းမယ်ဆိုရင်95 125 25 4လီ100ပေါ့ဒါအချင်းဆုံးဖြစ်သွားပြီနော်ပြီးတော့မှစီမတို့တခါ -3.5 ကိုလည်းထည့်လိုက်မယ် -3.5 သူက modulus တွေကထွက်လာလို့ရှိရင် 3.5 ဖြစ်မယ်သူ့စီမတို့ကအပန်းကင်းလို့မယ်ဆိုရင် 35 by 10ဖြစ်မယ်ဒသမရဲ့နောက်မှာ5ဆိုတဲ့ကိန်းတစ်ခုတည်းပါတယ်ဆိုရင်တုံညာတစ်လုံးတည်းပါတယ်30နဲ့စာမယ်ပြန်ထပ်ပြီးတော့သူ့စပါတို့က9နဲ့စားမယ်ဆိုရင်9 8 လေး35 9 2လေး30ဆိုတော့သူ့ရဲ့အဖြေက 7/2 ဖြစ်မယ်။ပြီးရင်တခါစပါတို့က 2/3 အဲ့တော့ 2/3 ကိုလည်းစပါတို့က modulus တွေကိုထည့်မယ်ထွက်လာတဲ့အဖြေက 3 2လေး6 8ဆိုတော့ 8/3 တခါတန်းရိုက်လိုက်တာနော်။ 8/3 တန်းရိုက်လိုက်တာပြီးလို့ရှိရင်တခါကျန်သေးတယ် -10/3 သူ့ကိုလည်းထွက်လာလို့ရှိရင်သူက 10/3 ဖြစ်မယ်။ပြီးကျန်တာက -7/4 ဆိုတော့သူ့ကိုလည်းထည့်လိုက်မယ်modulus တွေကိုအထွက်တဲ့ဖြေက 7/4 ဖြစ်တယ်ကိုလိုဂျီနာကကြီးစင်ငယ်လိုက်ဆိုတော့ကျမတို့ပိုင်းကြည့်ကိုကြည့်တဲ့အခါမှာပိုင်းကြည့်သည်မတူဘူးဖြစ်နေတယ်။ तू က4 तू က2 तू က3 तू က3 तू က4ဒါကြောင့်ကျမတို့သူ့ကိုအငယ်ဆုံးပုံစံ token ကိုရှာပြီးတော့သူတို့ရဲ့အငယ်ဆုံးပိုင်းကြည့်သည်ဘယ်လောက်ယူရမလဲဆိုတာကိုစဉ်းစားရမယ်။ဒါဆိုဘယ်လောက်ယူရမလဲဆိုကျမတို့ဒီဘယ်လောက်ယူရမလဲ12ယူရမယ်။ဟုတ်တယ်နော် 12 ယူမှရမယ်။အဲ့ဒါကျမတို့က12ယူလိုက်မယ်စဉ်းစားရတဲ့အခါကျတော့ဒီ4ကို3နဲ့မြှောင်ရင်အပေါ်ကိုလည်း3နဲ့မြှောင်မယ်ဒါကြောင့်မို့လို့4ကို3နဲ့မြှောင်မယ်အပေါ်ကိုလည်း3နဲ့မြှောင်တော့15ပိုင်း12ပိုင်းရမယ်သူက2ဆိုတော့12ဖြစ်ချင်ရင်6နဲ့မြှောက်ရမယ်ဒါကြောင့်မို့လို့အောက်ကို6နဲ့မြှောင်ရင်အပေါ်ကို6နဲ့မြှောင်မယ်အဲ့တော့42/12ဖြစ်မယ်သူက3ဆိုတော့12ဖြစ်ချင်ရင်4နဲ့မြှောင်မယ်ဒါဆိုရင်3ကို4နဲ့မြှောင်ရင်8ကိုလည်း4နဲ့မြှောက်တော့32/12ရမယ်နော်သူကကြတော့3ဆိုတော့သူ့ကို4နဲ့မြှောက်မယ်အဲ့တော့3ကို4နဲ့မြှောက်ရင်အပေါ်လည်း4နဲ့မြှောက်တော့10လေးလီက40 3လေးလီက12ဒါက4ကိုလည်း12ဖြစ်ချင်ရင်3နဲ့မြှောက်မယ်ဒါဆိုရင်9ကိုလည်း3နဲ့မြှောက်တော့9 3လီ21 4 3လီ12နော်ဒီပုံစံမှာတော့ဆင်မကတစ်စင်ချင်းရှင်းပြတာနော်အဲ့တော့ကျမတို့ဒီဒါဆိုလို့ရှိရင်ဘာဖြစ်ရလဲဆိုတော့ပိုင်းဖြည့်တူ ਆਈ ပိုင်းဖြည့်တူ ਆਈ ဆိုတော့ကျမတို့ကအပိုင်းဝေတွေကိုကြည့်ပြီးတော့ကိုကကြီးစင်ငယ်လိုက်စီမယ်ဆိုတော့ဘသူအကြီးဆုံးလဲကိုအရင်ရှာမယ်ဆိုရင်42ကအကြီးဆုံးဖြစ်နေတယ်ဒါကြောင့်ဆိုတော့42ဒီအကြီးဆုံးမို့လို့စိုက်ရမယ်နံပါတ်1ကသူ့ဖြစ်ကြမယ်။ modulus ဆို -3.5 ဖြစ်ရမယ်။ပြီးရင်နောက်ထပ်ဘယ်သူကြီးသေးလဲဆိုကျန်တဲ့ဂိမ်းထဲမှာ40ရာကြီးတယ်ဆိုရင် तू ကနံပါတ်1ဒုတိယမြောက်ရေးရမယ်ပဂတိတံမို့ဖြစ်ရမယ်။ပြီးရင်ဘယ်သူကြီးသေးလဲဆိုတော့32ကကြီးတော့ तू ကကြတော့တတိယမြောက်ရေးရမယ်ပဂတိတံမို့ဖြစ်မယ်။ပြီးရင်ဘယ်သူကြီးသေးလဲဆိုတော့21ကကြီးတော့ तू ကစတုထမြောက်ရေးရမယ်ပဂတိတံမို့ဖြစ်ပြီးတော့နောက်ဆုံးကျန်တဲ့1.25 ပေါ့နော် modulus of 1.25 ကတော့5ခုမြောက်ရေးရမယ်ပဂတိတံမိုးဖြစ်တယ်ဒါဆိုရင်ကျမတို့ကပဂတိတံမိုးတွေကိုကြီးစင်ငယ်လိုက်စီဖို့အတွက်ကိုစဉ်းစားပြီးသွားပြီဆိုရင်အဖြေထုတ်မယ်ဆိုရင်ပဂတိတံမိုးများကိုကြီးစင်ငယ်လိုက်စင်ပါကဆိုပြီးတော့ကိုရဲ့အဖြေဖြစ်တယ် modulus of -3/5 comma ပြီးလို့ရှိရင် modulus of -10/3 comma ပြီးတော့ modulus of 2/2/3 comma ပြီးတော့ modulus of -7/4 comma ပြီးတော့မှ modulus of 1.25 ဖြစ်သည်လို့ဖြေထုတ်ပြရမယ်။အဓိကကျွန်မတို့က modulus ဆိုတာပဂတိတံမိုးပြောတာဖြစ်တယ်။သူကထွက်လာတဲ့တံမိုးသည်အပောင်းလည်းမရှိဘူးအနှုတ်လည်းမရှိဘူး။သူသည်လက္ခဏာမပါဘဲနဲ့ပြောင်းရှင်းထွက်လာလို့မှတ်လိုက်ပါနော်။